thì nào xấu cũng chơi mà mai vệ mà nên lấy dễ lọc thầm là sai trả chạy chẳng thầm là sai trả chạy chẳng lùi đi cụ thì ở đây phải má lệ bí bí xuyên thầm là sai trả lùi chạy thả lệ em nên lùi đi phá lùi chạy xì chân hông phá lùi dư xì chân hông sở rộp nhân sống phía hàng ạ kì cha hộp dạ thả này thì thầm là sai trả tao được khu thả này phía khá tao mù ở khâu nằm phía sông mà rẻ đá rộ ấm nằm mắt nhận thả để bố cụ tệ bọ phối nụ phía thả đồ ả lao thị phía nhà nhà mà thêm nhạc đi lại về phía nhà phá rơ mì phía sĩ vụ tệ thầm là sai trả dư bố đồ ả tệ nhà mà thì mà thầm là sai trả tên ấy nhà ai xì đẻ mà xì đi hà đề là em yêu thầm ý đi về xì đi thế mà sẽ trả đến rồi anh yêu thầm ý đến lúc anh được hiểu sao thà trả về sĩ khán thế mà dễ mà thao về biết cả câu mà dễ mà thao về cháu sao mà dễ mà thao thà mà đủ để anh nhìn là anh được chết thế thế mà thôi nhá chỉ được không phải áo một mà thì được phải phải áo đó phụ huynh này hồ lại thì được chín nhiều nếu mà sau này thì cũng mà thế mà sai trả ở đây thì đây là quý yếu sự quý yếu thế mà sai trả yếu trả rồi em yêu thương ít để chi về ai nã mà thì cái thì học bài ai phải thế mà hôm theo giáo mẹ em yêu thọ bị rồi lại là để phong sam nhiều cái tụ thế về phe anh thì anh rồi đi lại phong sam nhiều bao đấy thái mẹ thì mà sai trả yếu thì học tu học lâu mà không bao bambo tro kai ne thama sa cha sa le tu ma kai mo tro jun ne la me tu a ho ka le ri sa chat tha thain ne bon ne myo ne chi ha tham thama sa cha ho pe da bdu ho pe da ro parama so pin sa wai ji ha tham la a ko no a myo da ri ji ba ဟုတ်တယ်မဒကဲ seriously practice လုပ်တယ်တကဲကျင့်ကြံတဲ့ပုဂ္ဂိုလ်အဲ့ပုဂ္ဂိုလ်တွေကိုခေါ်တယ်အခုကြတော့အနေထားဘယ်လိုဖြစ်သွားဆိုတကမကြီးတွေပဲဟိုအမျိုးသမီးတွေပဲဓမ္မစက်ချာရွတ်ကြတယ်အမျိုးသားဓမ္မစက်ချာရွတ်မယ်ဆိုရင်ဟိုရှက်စီအဲ့လိုဖြစ်အဲ့လိုဖြစ်တာကိုကဒါရှက်စီအဲ့လိုဖြစ်တာကိုရှက်စီဒါကြောင့်အဲ့ဒီအတွေ့အမြင်ပြင်ရမယ်ပြန်ရမယ်ဓမ္မစက်ချာကအခုဟောအခုဟိုလေးလာခဲ့တဲ့အထက်မှာဒီစက်ချာ၄ခုလေးလာခဲ့တယ်ပယ်စက်ချာကအမျိုးသားပယ်စက်ချာအမျိုးသမီးတပါလားဂျန်ဒါမပေါင်းဂျန်ဒါမခွဲခြားဘူးဒါအမျိုးသားအမျိုးသမီးမခွဲခြားဘူးတရားရမှာတော့အဲ့ဒါတွေပဲရှိတော့မှာတော့မခွဲခြားတော့ဟုတ်အဲ့ဒါလေဒီနေ့တရားဓမ္မစက်ချာဘုရားမှလေးလာတဲ့ပုဂ္ဂိုလ်တွေပဲအမျိုးသမီးအများစုဖြစ်ဖြစ်ချင်းတော့လေအများစုဖြစ်အကြောင်းဒီနေ့သံဃာတော်တွေရောက်လာလဲခေါင်းညအများကြီးဝန်ထားတယ်အနေငယ်ရောက်လာတဲ့ဥပါဒကဥပဒကအမျိုးသားဘေးတညာအတွက်လေဘုန်းကြီးကဂုံယူတယ်။ဘာကြောင့်ဂုံယူတာရောဆိုတော့ဟိုဓမ္မစက်ချာနဲ့ပတ်သက်ပြီးတော့ဓမ္မစက်ချာမလေးလာသေးရင်တော့မှမလေးလာသေးတာတော့မှအမြင်မှန်ကရတယ်ပေါ့။ဓမ္မစက်ချာအမျိုးသားမျိုးသမီးမရှိဘူး။ပညာတတ်ကလေးတွေကမေးတယ်။ဟို International School သွားတဲ့ကလေးတွေကမေးတယ်။ရှင်မြတ်တချို့နေရာမှာအမျိုးသမီးမဝင်ရအောင်ဘယ်နေရာမှာမခံရအဲ့ဒါမျိုးတွေပြောတယ်အဲ့ဒါဘာရောဆိုတော့ဒီနေ့ကမှမေးတယ်အေးကွာလို့ဗုဒ္ဓဘာသာဓမ္မတော့မပါပါဘူးအဲ့ဒါဟိုက်တော့မပြောဘူးဒါမဲ့ယမနဝါရမှာအမျိုးသမီးတွေကိုနှိမ်ချတဲ့ဟာတွေတော့ရှိတယ်အမျိုးသမီးရဲ့
ဘဝမှာဒီလာစဉ်လာစဉ်ဓမ္မတာလာတဲ့အခါမှာခန္ဓာကိုယ်ကမတန့်ဘူးဆိုပြီးပြမနာဝါရယူဆတယ်။မြတ်စွာဘုရားကအဲ့လိုဟောထားတာမျိုးမရှိဘူး။မြတ်စွာဘုရားကတော့ခန္ဓာကိုယ်တစ်ခုလုံးယောက်ျားမိန်းမ32ခုထာသားဆိုရင်ယောက်ျားမိန်းမခွဲသေးလား။အကုန်လုံးအတုပပဲတဲ့။ဟုတ်တယ်မလား။ယွန်းစရာပဲတဲ့။ယောက်ျားလည်းပါတယ်မိန်းမလည်းပါတယ်။အဲ့လိုကြီးတယ်မှာသူကတရားရတာလေဗုဒ္ဓဝါဒကပြမနာဝါဒကျတော့အဲ့လိုမဟုတ်ဘူးအဲ့ဒီဟာတွေနဲ့ဆွဲပြီးတော့ဓမ္မစက်ကြာတော့လှလာပြီးတော့ခွဲစားနေတယ်ဘသူကြတော့ဓမ္မစက်ကြာဆင်ဘယ်လိုဟာမျိုးအမျိုးသမီးရမျိုးသားဆင်ဒါဓမ္မစက်ကြာရွရင်ပဲဒီမျိုးသမီးဖြစ်ဘုန်းကြီးမဲ့တော်ကြီးနေမကောင်းလို့ဆေးအောင်ထက်ရတဲ့အချိန်မှာကောင်းကြီးမှရောရန်ကုန်မှရောဖန်ခေါက်မှရောဟိုဆေးဥမှရောအိတ်မှရောနေ့တိုင်းဓမ္မစက်ချာရွတ်ပေးတယ်။ငားလားဆိုဒီဆုံးသွားပြီဒီဓမ္မစက်ချာရွတ်ပေးတယ်။မေရော်ကြီးကဒီလိုဟို theoretically မလေ့လာဘူးဘာမဲ့ဆင်းစကန်အချိန်ပေါင်း20ဆိုတော့ဝင်ဘူးတဲ့ခါကျသူကဓမ္မစက်ချာလဲနေတယ်ပေါ့စိတ်ထဲမှာရင်နှလုံးသားမလဲနေ။လဲနေ။အဲ့ဒါနဲ့ဓမ္မစက်ချာရွတ်မယ်နေ့တိုင်းလည်းရွတ်ပေးရော။ဓမ္မစက်ချာကဘုမအထူးချီညိုတဲ့သရတရားပေါ့လေ။ဆုံးခါနေ့မှာဒီမော်ဖင်းတွေပါသောက်အောင်ချင်မှာမေရော်ရဲ့မသောက်ဘူး။အဲ့ဒီသရတရားနဲ့အဲ့ဒီဓမ္မတိအားနဲ့ဝေဒနာကိုကြီးသွားတယ်။ဝေဒနာကြီးသွားပြီးတော့ဖြစ်ရင်လက်တွေပိုင်းမလှုပ်နိုင်တဲ့အချိန်မှာခန္ဓာကိုယ့်ကိုမထနိုင်တဲ့အချိန်မှာသူကလက်လှုပ်ဖို့အတွက်ဘယ်နေရာလေးမှာအားရှိဖက်ချင်းမှာအားရှိအောင်ဆိုတော့ညနေ3နာရီထက်ရင်တန်ခါရီဥစီပြီးတော့ဖုန်းရှိနေဖုန်းမရှိနေတဲ့တပြည့်ယဟန်တွေဒီလားရှိနေသူတို့ကအနေရန်ရွတ်ပေးတယ်3နာရီရောက်ရင်ဓမ္မစက်ချာရွတ်မယ်ဆိုတော့စိတ်ထဲမှာရှိနေအဆုံးကနေ့၃နေ့အလိုတော့မှလုံးဝမျက်စိလည်းမဖွင့်ကျင်တော့ဘူးခန္ဓာကိုယ်လည်းမရွှေ့နိုင်တော့ဘူး၃နိုင်ဆိုရင်တိနေအဲ့ဒါဟိုနေထိုင်ခင်းရမယ့်နေရာလေးကိုလက်ကထိလို့လက်မနိုင်သေးတယ်ဒီလိုလက်ညှိုးထိုးနိုင်တယ်အာဒီတမစက်ချာပေါ်မှာအဲ့ဒီညှိုးလို့အရာရှိတဲ့အကျိုးတွေပြောပါတယ်အဲ့ဒီလိုမဟုတ်ဘဲနဲ့ဖိန်းခင်းလာလို့ခေါ်တဲ့ဒီဆေးတွေပဲတုံးမယ်တောက်မယ်အဲဆေးတွေပဲအသုံးပြုမှရှင်လူကvegetables ဆိုတာပါပြောရအောင်ဟိုအရွက်တွေလို့အပင်တွေလို့ဖြစ်သွားတာပေါ့အသက်မရှိတော့ဆေးတွေတော့တောက်အသက်ရှင်နေလို့ဖြစ်နေဒါမှမသိရတော့ဘူး vegetable ဖြစ်နေလို့ဆရာအောင်တွေကပြောကြတာပေါ့အဲအဲ့ဒီအချိန်တွေမျိုးမရောက်အောင်ဓမ္မစက်ချာတရားကိုတရားချင်းချင်တဲ့မြတ်မှာလည်းထဲ့နိုင်မယ်အတွေ့အထိမှာလည်းပဲထဲ့နိုင်မယ်ဆိုရင်ကမိမိရင်ထဲမှာဓမ္မစက်ချာရောက်နေတယ်ပေါ့အဲ့ဒီလိုရောက်ဖို့အတွက်နေ့စဉ်ခရစ်စတယ်တဲ့ဟာလည်းလိုအပ်တယ်တခွန်းရနေတခွန်းရွတ်တာပေါ့တချောင်းရနေတချောင်းရွတ်တာပေါ့တပိုက်ရနေတပိုက်ရွတ်အကုန်လုံးရရင်အကုန်လုံးရွတ်တာပေါ့အကုန်လုံးရဘုန်းကြီးကဟောအပန်းပြဿနာရှိတဲ့ခါကျတော့နေ့တိုင်းစိတ်ထမှရွတ်တယ်။တစ်ခါတစ်ခါတစ်ချိန်ရွတ်တယ်တစ်ခါနှစ်ချိန်ရွတ်တယ်အဲ့ဒီလိုဓမ္မစက်ချာချက်လို့ရအောင်ဟာစောက်လေးကြီးလိုက်အောင်စောက်လေးကြီးလိုက်အောင်စာမျက်နှာစာမျက်နှာနှစ်မှလေစာမျက်နှာနှစ်စာဖိုက်သုံးမှဒုတိယစာအကြောင်းစကုကရဏီညာနာကရဏီဥပသမာယအဘိညာယသံဘောဓာယနိဗ္ဗာနာယသံဝတ္တိဒါကမက္ကင်၈ပါးမက္ကင်၈ပါးရဲ့ဂုံဥပ္ပတိမက္ကင်၈ပါးရဲ့ attributes တွေမက္ကင်၈ပါးရဲ့ဂုံအင်္ဂါတွေဒုတိယစာအကြောင်းပါနော်ဒုတိယစာအကြောင်းစာဖိုက်သုံးစကုကရဏီမျက်စိပွင့်စေတယ်ညာနာကရဏီဉာဏ်ပွင့်စေတယ်
อุปาทมายะเยเอสิติอปัญญายะญันโตสิติสัมโพธายะญาณแน่แน่มั่นกันสิตินิพพานายะญินเอสิติธรรมทิฏฐิสรแล้วဖြစ်တယ်ပါအဲ့ဒါလေးကို3ချိန်တော့ဆိုကြည့်မယ်နော်သကုကရဏီညာနာကရဏီឧបသမာယအဘိညာယသံဘောဓာယနိဗ္ဗာနာယသံဝတ္တိသကုကရဏီညာနာကရဏီឧបသမာယအဘိညာယသံဘောဓာယနိဗ္ဗာန်ายะသံဝတ္တိသကုအရဏိမာနာကရဏိသံဃာယေနာယသံဘောဓာယေနာယသံဝတ္တိစာအုပ်မကြည့်ဘဲနဲ့၃ချိန်ဆိုမယ်သကုကရဏိမာနာကရဏိឧបသမာယအဘိညာယသံဘောဓာယနိဗ္ဗာန်ายะသံဝတ္တိသကုကရဏီမဟာနာကရဏီឧបသမာယအဘိညာယသံဘောဓာယနိဗ္ဗာန်ายะသံဝတ္တိသကုအဲ့ဒီဟာလေးကိုကွင်းဆက်ကွင်းပိတ်ထဲမှာထည့်ထားလိုက်စကုခရဏီယနေပြီးတော့သံဝတ္တိအဲ့ဒီစာပိုက်လေးက3ချိန်ပါတယ်ထားကြောင့်တစ်ချောင်းချက်ရင်3ချောင်းချက်ပြီးသားသူကတစ်ချောင်းကျော်ကျော်ရှိတယ်တစ်ချောင်းခွဲလောက်ရှိတယ်အဲ့ဆို4ချောင်းတော့ချက်ပြီးသားဖြစ်ပါတယ်3ချိန်ပါတယ်သာမျက်နှာမှာစာပိုက်တစ်ထည်ခဏတော်ကယုဒ္ဓကလမ်းစဉ်လမ်းစဉ်ရဲ့ခုံပုတ်ဒီဟာရဲ့ခုံပုတ်နော်ဒီစัจချရဲ့ခုံပုတ်အကန့်ရှစ်ခန့်ရှိတဲ့စัจချရဲ့ခုံပုတ်ကသကုကရဏီညာနာကရဏီឧបသမာယအဘိညာယသံဘောဓာယနိဗ္ဗာန်ายะသံဝတ္တိအခုတခါကျတော့ဒီနံပါတ်3နဲ့နံပါတ်12သုံးခန့်ရှိတဲ့စัจจံ12ခန့်ရှိတဲ့စัจจံစာမျက်နှာမှာစာပိုက်30နော်ဒီစာအုပ်အတိုင်းဆိုရင်သာပိုက်တဆေဒုတိယအကြောင်းစိတ်ခုံဥဒ္ဓပါတိစိတ်ခုံဥဒ္ဓပါတိဉာဏဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိအာလောကဥဒ္ဓပါတိစိတ်ခုံကွင်းစကွင်းပိတ်လှုပ်ထားလိုက်အဲ့ဟာလေးအခုတခါစာအုပ်မကြည့်ဘဲနဲ့၃ချင်းထပ်ရွတ်မယ်သကုံဥဒ္ဓပါတိညာနံဥဒ္ဓပါတိပညာဥဒ္ဓပါတိဝိဇ္ဇာဥဒ္ဓပါတိ
Aloko udab sekum. Sekong Udhapati Asashide Achek Achekka Tisa Levao Tide Niyama Amandiyao Tide Niyama Phipolare Atinya Senechek Eri Senecheku Tien El Senecheku Phopyara Phonyuna Eri Nya Dachetese Phipolare Suyen ဖလိုဖြစ်တော့ဆိုစိတ်ကုန်ဥဒ္ဓပါတိမျက်စိပွင့်တယ်မျက်စိပွင့်တယ်ညာနာဥဒ္ဓပါတိအထွေထွေအသိဉာဏ်ပေါ့ဘုန်းကြီးကကိုယ်တိုင်ဟိုကထင်တဲ့ဟာနော်ထင်တဲ့တန်ရှင်းကြတယ်တချို့စာအုပ်တွေထဲမှာကြတော့ညာနာဥဒ္ဓပါတိကိုသစ္စာဉာဏ် ဝိဇ္ဇာဥဒ္ဓပါတိကိုအပညာဉာဏ်ဥဒ္ဓပါတိကိုကိစ္စဉာဏ်ဝိဇ္ဇာဥဒ္ဓပါတိကိုကထဉာဏ်အဲ့လိုဆိုဘိုးရံအဲ့လိုမထင်ဘူးဘာလို့မထင်တော့ဆိုတော့ဒီအချက်၅ချက်စလုံးကိုဆက်နှစ်ခုစလုံးမှာထည့်ထားတယ်သစ္စာဉာဏ်မှာလည်းထည့်ထားတယ်ကိစ္စဉာဏ်မှာလည်းထည့်ထားတယ်ကထဉာဏ်မှာလည်းထည့်ထားတယ်ဒါကြောင့်အဲ့ဒီဉာဏ်သုံးပါးထဲမှာဘယ်တစ်ခုနဲ့မှသူကအထူးဝိတိတာမဖြစ
ှိကိုရှိတိုင်းဖတ်တယ်ဆိုရင်ပေါ့ဒီဒရာသဘောအရလိုက်ဒီ philology ခေါ်တာပေါ့ grammar သဘောအရစကားလုံးတွေမျက်နှာဘာဆန်းစိတ်ပြီးအဓိပ္ပာယ်ဒါတော့ညာဏဥထပါတိဆိုရင်အထွေထွေအသိဉာဏ်အထွေထွေအသိဉာဏ်ပညာဥဒ္ဓဘာတိဆိုရင်ဆုံးဖြတ်နိုင်တဲ့ဉာဏ်ဝိဇ္ဇာဥဒ္ဓဘာတိဆိုရင်ခွဲခြမ်းစိတ်ဖြန်နိုင်တဲ့တချို့ကခွဲခြမ်းစိတ်ဖြန်နိုင်တယ်ဒါကဘာဒါကဘာအဲ့ဒီလိုခွဲခြမ်းစိတ်ဖြန်နိုင်အနလိုက်လုံးနိုင်တယ်ပေါ့ဒါမှမဟုတ် decision မလုပ်နိုင်ဘူး decision မချနိုင်ဘူးဝိဇ္ဇာဥဒ္ဓဘာတိရှိတယ်ပညာဥဒ္ဓဘာတိမရှိဘူးဆိုတဲ့သဘောမျိုးဒီဘုရင်interpret လုပ်တဲ့ပုံစံမျိုးနဲ့နားလည်မှုဆိုရင်ထားကြောင့်ဉာဏ်တွေဖြစ်တဲ့အချိန်မှာညာနာဆိုတဲ့အတိလည်းဖြစ်တယ်ဉာဏ်ဆိုတဲ့အတိလည်းဖြစ်တယ်ဝိဇ္ဇာဆိုတဲ့အတိလည်းဖြစ်တယ်ဝိဇ္ဇာတော့ question စိတ်ဖြာတာပေါ့နော်အဲ့ဒီလိုဖြစ်ပြီဆိုရင်အာလောကဥထပါပြီအလင်းရောင်ဖြစ်ပါပြီတဲ့အမိုက်မောင်မရှိတော့အမိုက်မောင်ကင်းပါပြီဒီအချက်၅ချက်ဘယ်လောက်ရှိတော့ဒီတကြောင်ခွဲလောက်ရှိတယ်12ကြိမ်ပါတယ်12ကြိမ် repeat လုပ်ထားတယ်12ကြိမ်ဒါကြောင့်တကြောင်ခွဲလောက်ကျက်လိုက်ပြီဆိုရင်15ကြောင်လောက်ရတယ်ရပြီလားအခုဟိုအတူတကွဆိုပြီးတော့ကျက်လိုက်တာ3ကြောင်တော့မကြည့်တတ်ဘူး။ဒါပေမဲ့ဒီဓမ္မစကြာတစ်ခုလုံးနေနဲ့ခြုံရှိမယ်ဆိုရင်စာချောင်းမြောက်များစွာရောက်သွားပြီ။အချောင်း20နီးပါးရောက်သွားပြီ။သက္ခုကရဏီညာနာကရဏီဥပသမယအဘိညာယthank you.
Sekhon Udapadi Anan Udapadi Second Udapadi Shima Bope Anano Tute Du Tame Du Bope Anano Tute Du Tame Du Bope is a Yenoa Bope Niwa Vatian Sajal Bope Yenoa Shiroa Anano Tute Du Machahu Buddha Baduma Machahu Tame Du Titia Baduma Machahu that they are Tanya into and Tavo Bodhaka, Pianbido, rediscover, look at Pianbido, Grishi. Any shame, Indian and a machine that Bebaza, Remama, the Tisa Leva, a soap, Tisa Leva, Tunde, Piatamo, Meshibu, Sugar. Oh, pay, and I know do day to come. Second, Oda party. Unheard of. Pope ga, a yenga, unheard of before. Pope, anano tute tu, tamedu, yeno majavu, tamedu. Eddie, paduma majavure, Eddie tiari tema, yesi puin lade, nyansi lade, tinyansi lade. แต่ที่คงว่าพี่ได้อยู่แต่ที่คงมีล่ะมาก่อนนี้สู้ไม่พบพี่อันนั้นดูเหตุดูทำไม่ดู Number 10. Aku,
လွတ်မရသေးတာကရှေဟဣတံဒုက္ခအရိယသစ္ဆန္တိမေဘိက္ခဝေဘိက္ခဝေငါရဲ့ चित्त ာယံများတို့ဣတံဒုက္ခအရိယသစ္ဆန္တာဒုက္ခသစ္စာပဲဣတံဒီဟာနော်ဒုက္ခဒုက္ခဖြစ်တဲ့အရိယသစ္စန်အမှန်တရားအဲ့ဒီဟာကိုနံပါတ်73နဲ့သွားပြီးတော့တိုက်ကြည့်။ဘာလေးกว่าတော့ဒုက္ခနဲ့အမှားဘာလေးပါတော့ဒုက္ခသမုဒိယအဲ့ဒါပဲกว่าတော့နော်ဒုက္ခနဲ့အမှားဒုက္ခသမုဒိယ76သွားကြည့်ဘာလေးกว่าတော့ဒုက္ခนิโรธံနော်ဒုက္ခนิโรธ16သွားကြည့်ဒုက္ခนิโรธกามินีปฏิปทาအဲ့ဒီဟာလေกว่าတော့เนาะกว่าတဲ့ဟာကပရမဆုံးဟာကနံပါတ်10ကဒုက္ခ73ကဒုက္ခသမုဒယံเนาะ73ဒုက္ခသမုဒယံ16ကဒုက္ခนิโรธံနာ16ကအပြည့်စုံမဆိုကြည့်သေးပဲနဲ့အဲ့ဒီ क्वे ရဟာလေးတွေပဲဆိုကြည့်ရင်ဒုက္ခဒုက္ခသမုဒယံဒုက္ခนิโรธံဒုက္ခนิโรธကာမိနိပฏิปทาပြန်ဆိုကြည့်မယ်ဒုက္ခနောက်တစ်ခေါက ဒုက္ခအပြည့်ဆုံးမယ်ဆိုရင်နံပါတ်10ဆိုရင်ဣဒံဒုက္ခအရိယသစ္စံတိမေဘိက္ခဝေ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 တပိုက်လုံးဆိုမယ်ဣဒံဒုက္ခအရိယသစ္စံမေဘိက္ခဝေဘုဗ္ဗေအနန္တုတ္ထေသုထံဝေသုသက္ခုံဥဒ္ဒဘာတိနာမံဥဒ္ဒဘာတိသေနာဥဒ္ဓဘာတိသေနာဥဒ္ဓဘာတိဟာလောကဥဒ္ဓဘာတိဣဒံဘာသာတုံးကြည့်မယ်သမုဒယံဣဒံဒုက္ခသမုဒယံအရိယသစ္စံတိမေဘိက္ခဝေ
Idan, idan ni pian san la. Idan. Samudaya ariya bhisanti me bhikkhu. Idan. อิทังสุขังวิญญาณสัญญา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 
Hariya Visanti Me Bekawe Hidhan Dokata Mutaya Hariya Visanti Me Tapai Long Su Me Hidhan Dokata Mutaya Hariya Visanti Me Bekawe Pope Anano Dutetu Dhammedu Sekhung Udhapadhi Nana Udhapadhi Kinya Udhapadhi Vesa Udhapadhi Haloko Udhapadhi Hikam Number 6 Veva Udhapadhi Haloko Ita Dukkha Nirodha Mami Nipadipada Ariya Visanti Me Bekawe Kope Anano Dutetu Dhammedu Sekhung Udhapadhi Nama Udhapadhi Kinya Udhapadhi Vesa Udhapadhi Aloko
ทิสันลีปาญาตวาบิทิสันลีปาทิสัญญ์นัมเบอร์สติกูเทนทวาไลทากาเกสัญญ์เกสัญญ์นัมเบอร์ที่สี่เนี่ยสติเนี่ยพาลีกว่ารองพระเดียร์นสระลีพาลาเลยไอ้ทุกข์ไปนะอัตมาอีดันดุขันไอ้ที่หาเลยถ้าไม่ที่นี่หาชาโรตุเยนันซาขอรับนันซานันซากับอีดันซาดูว่าแตนโคปนิดันแตนเลพาร์เรโคปนาเลพาร์เรอีดันเลพาร์เรท่านสุราคาไอ้ที่หาลูกจันทร์เดียวยุ่งจ้าระนับแต่เสพยันยุ่งจ้าระนะนับแต่เสพอีดันเลเทอร์ถ้าเธอลิ้นเนี่ยเอาเท่าเนี่ยหาดิฮะตั้งโคปนิกันเสร็จฮะเอริฮาดิพวาทราบด้วยตัวองค์ตั้งโคปนิกันตั้งโคปนิกันตั้งโคปนิกันเอ็ดลูตัวองค์อะไรน้าบิดอปริญญาฮะตั้งโคปนิกันดูขันอริยดิสาปริญญาดิเนเบกเวยันสุจิตั้งโคตั้งโคตั้งโคสาวมจิเวนสุจิเมตั้งโคปนิทาโตคันอริยะติสปะเรญญาเนปะคะเวตังดุขะทิสสังสะเนตัณโคปนิทาดุขะอริยทิสสังปริญญาณดุขะอริยทิสสังปริญญาที่มาสุเองดุขะตมุทยะอริยทิสสังที่มาชาโรดุขะนิโรธะอริยทิสสังทิสสิกาทัพที่มาชาโรดุขะนิโรธะคามินีปฏิปทาอริยทิสสังภาวิตัพพังอิทังทุกขังอริยทิสสังอิทังทุกขะตมุทยังอริยทิสสังอิทังทุกขนิโรธังอริยทิสสังอิทังทุกขนิโรธคามินีปฏิปทาอริยทิสสังทาคะทิสสะนะทาคะกิสสะนะเดี๋ยวเปลี่ยนสู้ไหมก้อนนวัตติสัพพิสงสุเมอิตังดุขังอริยทิสสังทิเปไคขเวโหติอนันตุทิตุธัมเมติThank you.
အဲ့ဒီဟာကဒုက္ခသစ္စာနောက်ပြီးတော့သမုဒိယသစ္စာသစ္စာဉာဏ်ကိစ္စဉာဏ်ဆိုရင်တန်ခောပဏိတံတရားဆိုပြီးပြီလားတန်ခောပဏိတံဒုက္ခဣညာဥဒ္ဓဘာတိဝိသံဥဒ္ဓဘာတိအာလောကောသံခောပဏိတံသတ်သမုဒိယံအရိယဩဖေအနနုသုတေသုတခံေသုဥဒ္ဓဘာတိပညာဥဒ္ဓဘာတိပိစာဥဒ္ဓဘာတိဥဒ္ဓဘာတိဒုက္ခနိရောဓံအရိယသစ္စမကြည့်တော့နဲ့ဒီဆရာခွက်ပဲကြည့်တန်ခောပဏိတံဒီမှာ၄ခုဒီမှာ၄ခုဒီမှာ၄ခု၄၃နီးစနစ်ခဏအောင်ငါဟိုမှာ၃ခု၃ခု၃၄လီစ
生那边地位偏要的。第二个低的，第二个白的，第二个菜的，第二个破的，低白菜瓜。啊，第三礼拜呢，不得比如楼下买给啥？低白菜瓜。他家罗低皮皮，白皮皮，菜皮皮，瓜皮皮。表示还没看到他家的。比如说都没见他看你说别人念过来不说还要的念三个吧念高兴他念念数念念有有哪一部是你要说你说在空乌达法的念念乌达法的偏念乌达为啥乌达法的阿罗哥乌达法在平原上养狗，那时候皮阿哥，偷跑家的 ，express 路的，第二库的 express 路的，在空屋大坝的，他出来干嘛？那个时候在哪里？第二那天，第二那天，皮阿皮皮出来好不？啊，三节的伢伢发育，不老提伢发容是咯。哦，三面呢拿草空，血不供伢吧。三面那种高门烂烂的拿草空血供伢的。拿的苦，拿的苦呗，咱那哈的咯，过过节。那的苦肉的卡了，完全的接近了。咱们那的是，他们生产何必哦？他们生产也供得人的，你还来嘛要嘛来的？你还来嘛要嘛？苦看的那叫我们说那卡的，和 Facebook 的 Twitter 的这些的卡的，这个网络要卡了。他和Express 路的。破家的哈利，那三巧，三拜那三巧，那三巧也，那三巧也，杜迪亚，杜迪亚阿扎万尼萨比罗，伊们伊坦巴卡沃塔巴拉那迪亚。อิติปตนิมิกาตาเยอนุทรันธรรมสักขังปวุฑิฏฐอัปปฏิวุฑิยังธรรมเนนวะพระมเนนวะเทเวนวะมาเรนวะยมุนาวะเกนาสีวะโลกะตะมิอะเดปะกะโลกะตะมิโลกะอิแท้มาธรรมเนนวะพระมเนนวะเทเวนวะมาเรนวะยมุนาวะเกนาสีวะไอ้6คู่กะบดูมาที่ธรรมเสจจะเอาเล็บเอาไม่เล่าหนึ่งบุตรเทพยานธรรมเนียนาวพิมานาวธรรมนาเนพิมานาพุทธะเขตองว่าเทียชินเนี่ยโทรเส้นนี้ว่าเอ็ดลุนนักขู่เขยได้ธรรมเนียนาวพิมานาวนอกจากนี้เพียงแต่พิจารณาเมื่อส่วนลู่เย่นั่นคือนายเย่มันนายเย่พิมายเย่บดูมาที่ธรรมเสจที่สักวันก็เล็บบ้างมาเล่าหน่อยบุตรมาตีบุเล่าเล่ามาเล่าหน่อยบุตรจูเพื่อเอามาเล่าหน่อยอัปปวุติยังนะอัปปติอัปปวุติยังไปดูมามาเล่าหน่อยมาเล่าหน่อยในหางูปวุติเดนยศอภิยาคเล็บสีเนาะเล็บสีเลยพาวเล็บสีอารมณ์ธรรมเสจธรรมเสจเล็บสีเลยธรรมสุริเสจเล็บสีเลยอันนู้นเท่านั้นนายเช่นเสียไม่ชิบูอัตุไม่ชิบูตุเทนตาราไม่ชิบูเลยแต่มาเราอิติปะระเนมิกะตาเยมิกราวมาแต่โยมาเราภาระนติยังภาระนติโยมาเลยปุถุกะเลบัสิระนุบกวาตาเนี่ยสัพเพยากะอิตังสวาโกจีฮาบอิตังธรรมสักขันติธรรมสัจจังแล้ว
Itam bhagavata paranadiya iti sadane migathaye anuttara dhamma sacca bodhita apadivodiya. Idam bhagavata paranadiya เดเดอะเนาะนัมเบอร์28ก็มีพรหมอานิเรณัตติกาพรหมสุนัตติกว่าไอ้พรหมสุนัตติกาตมัสสัจจะเตียะเมสวะพะยาเลปัสสิบีสุราโหโจญญาไล่เตตัตถะมโนทาวีโจญญาไล่เตตรุอะตังโหจาพี่รอนัมเบอร์29ตรุอะตังจาพี่รอสตุมาริณัตกาถะโจญญาเร นัมเบอร์29สตุมาริณัตถิยะอตันชาพี่တော့ทาวเทนนะนักกะสัจจิญญาเดโหเสร็จပြီးတော့ရှယ်လုပ်တယ်ပေါ့ Facebook ကင်းမှာငါတယ်မလားနှစ်ဆယ်ကိုးကြတော့ทาวเทนနဲ့နတ်ကဘသူရှယ်လုပ်တာတော့ယာမာနတ်ကိုရှယ်လုပ်တယ်တဲ့အဲ့ဒီလိုဆက်ဆက်သွားတာ38ပုံလုံးပြည့်သွားပါတယ်ဒီနောက်ဆုံးဟာဘာရတယ်ဆိုရင်ဒီနောက်ဆုံးဟာ38ပုံဆိုတာ37ချိန်ထပ်ဆိုတာအဲ့ဒီလိုမဟုတ်ဘဲနဲ့ပြမဘုံတွေကိုစုစည်းပ
ားပြီးတော့ရွတ်သွားမယ်ဆိုရင်ပဓာတရားလည်းဖြစ်တယ်သမာဓိလည်းဖြစ်တယ်ပညာလည်းထိုးတယ်အဓိပ္ပာယ်မသိပဲနဲ့ဒီတိုင်းဆောင်ကြည့်ပြီးတော့ရွတ်ဆိုမယ်စားအဓိပ္ပာယ်သိအောင်လေးလာပြီးတော့ဒီတိုင်းရွတ်ဆိုရင်တကူကြီးပါတယ်တဲ့ဟိုဟာတတဝက်ဖြစ်ရမှန်တဝက်အဖြစ်နဲ့ခေါင်းပြောပြီးတော့အဲဏိကုံချုပ်မယ်ဒီနေ့ဓမ္မဆက်ချတော့ဓမ္မနေချုပ်အင်ဒိုနီးရှားနိုင်ငံမှာအင်ဒိုနီးရှားဗုဒ္ဓဘာသာအင်ဂျင်နီယာလေးတယောက်ဂျာမနီနိုင်ငံမှာ9နှစ်ပညာသွားသင်တယ်ပညာသွားမသင်ခင်မှာသူအိမ်အောင်ကြားထားတော့ကြားပြီလူအမျိုးသမီးကဆရာဝန်အမျိုးသမီးကခရိယံသူကဗုဒ္ဓဘာသာကလေးမရနိုင်ဂျမနီနိုင်ငံရတဲ့ခါကျတော့သတိလင်ကတောင်းသွားသတိလင်ကဆရာတော်တပါးကဆရာတော်တပြည့်တော်ဒီလိုပဲဒီပြည့်တော်တို့သေးသေးမှပြင် IPF နဲ့လည်းလုပ်ပြီးမရဘူးဆက်လို့ရှားတဲ့ခါကျတော့ဆရာတော်ကဟုတ်ဒီမဟုတ်ဒီအနည်းဆုံးဒီတကလေးအတွက်တော့ဟိုစိတ်အေးချမ်းသွားမှာပဲဆိုတော့အတိနဲ့ဓမ္မဆက်ချာရွတ်ပါဆိုတော့ဓမ္မဆက်ချာရွတ်တယ်ဓမ္မဆက်ချာအခေါက်3000ရရချိန်မှာပ
พระมาป้าเดียวยาเลยนับถ้าจะทำลีทำที่ขันนับเดียวทายาเลยคุณทำที่ขันจะรอตาโตยาวยาเลยเอร่านเนี่ยหาจีดังสุยโนกลิมจุยเนี่ยตกข้าไปทำไมเสียจารอเมียเมียเราไม่ยึดเราที่นี่เราจะเข้าไปยึดเราไม่สิบหรอกแต่ที่นี่เราจะเข้าไปยึดได้จะฆ่าตามอ่ะไอ้ดีจะฆ่าลิ้นเนี่ยพ่อเนี่ยช่วยเขยพ่อเนี่ยที่ฮาเลวพอไปเราชิงจารกันเราลุยันเอรันเนี่ยสู้ฮับลุลุยาราเราสู้ตุยเอวยาสู้เองเลี้ยพิมพ์เจ้าพิจารหอดเจมีมาที่ธรรมศาสตร์ตัวยาแค่หาเลยเจมีนั่งไงมาฮับลุลุไปเรายาแค่เราจะไปเราก็เลี้ยไม่ยาลุอะไรเนี่ยธรรมชาติตัวยุติธรรมที่ทำมาหรอไอ้ดิเอ็นยูน่ะมาพาวน้องไอ้ดิกจีเนี่ยเลยตัวนิโอลินเซเนี่ยเลยตัวนี้เราไม่ยุติไหนปะนะเจ้ามันพิจิตรพิจิตรมันพิจิตรมันพิจิตรพระสุรุราเราองสุรที่นี่ธรรมะเสจจันธรรมะกับพารุเสจจันกับพารุธรรมะกับอเทพะโตมีโอชิเดพระมะเดพะอภารุมันเดียมันเดียสุยังไอ้ที่เสวังกับอักขันธกันสิโรเลขันสิเดดุที่อเทพะอภารุลันเซนนะชาวเมลันเซนลันเซนลูกอเทพะทวายไอ้ที่อักขันกับธนกันสิโรอักขันสิกันสิเดสัจจวันเบเกลุอติญญ์ธรรมะสุอติญญ์เราได้ไปยังไอ้ที่ใส่จากะตรงกันแต่ใส่จากะติงเกระนะสัญลักษณ์ติงเกระธรรมะกูติงเกระลูกธรรมะยังติงเกระก็เอรันน้าเลยดิไอ้ที่อักันตรงกันกูน้าเลยทายได้ไปที่ทายธรรมะใส่จากะกงติดิพุทธะเตียรอันนี้จบติดติดสารลิบ้างฮะเส้นชิดเท่าลูกเบ็ดเชิดเท่าแทนมาจีจงป้าเชียร์แบบชิบชิไอ้ที่เชียร์เส้นเชียร์เท่าก็งงวินเนี่ยอีได้มาเว้ยอันมันนี่เท่ามาบลูอันมันเดียวแบบชิบชิดีเท่าก็งงวินมาเลยจงวินเนี่ยปะท่าจังทำไมสักจังตัวกูโยงจีจีลิลิซาซาเนี่ยลิลาเช่นเช่นช่วยนุ่ยยุสุภูด้วยใต้ตัวเนี่ยที่นี่ที่ของชาวป่าเลย